အဲ့ဒီအချိန်မှာမဟာအကာလမေကအခါမဲ့မိုးကြီးရမြန်ဝုန်းတိုင်းရွာချလိုက်မယ်ဆိုရင်ຫນွေကာလရဲ့နောက်ဆုံးလမှာကောင်းကင်တစ်ခုလုံးဟာတနွေလုံးပူထားခဲ့တဲ့အတွက်ကြောင့်မြူတွေဆိုင်းနေ6တရားင်းနေတဲ့အခါကျတော့နော်မြူတွေဆိုင်းနေတယ်နီးပြေပြေဖြစ်နေတဲ့ကောင်းကင်ကအဲ့ဒီအချိန်မှာမဟာအကာလမေကအခါမဲ့မိုးကြီးရမြန်ဝုန်းတိုင်းရွာချလိုက်မယ်ဆိုရင်တခဏချင်းပဲဆိုင်းနေတဲ့မြူတွေဟာရှင်းလင်းသွားတယ်ကောင်းကင်တစ်ခွင်လုံးဟာကြည်လင်သွားတယ်ဟုတ်လားဒါဥမာပေးတာနော်အဲ့လိုပဲဘုန်းဘုန်းတို့ရဲ့စိတ်နှလုံးမှာတတန်တရားလုံးကစအလေးကျင့်စိုးကြောင့်နော်မြူတွေထနေတာနဲ့တူတဲ့ຢာကဒေါသမောဟအညစ်အကြေးတွေကဘာလို့မြူတွေလိုစိတ်နှလုံးမှာထနေတာရှိတယ်အဲ့ဒါအကယ်၍သတိပဋ္ဌာန်တရားကိုအားထုတ်လိုက်မယ်နော်နှာသီးဝါကိုအာယုံပြုလို့ပဲဖြစ်ဖြစ်ထင်ရှားရာကိုပဲလိုက်သိတဲ့နည်းနဲ့ပဲဖြစ်ဖြစ်ဟုတ်လားသတိပဋ္ဌာန်တရားကိုအားထုတ်လိုက်မယ်ဆိုရင်အားထုတ်လိုက်တာနဲ့ဒီသတိရဲ့အစွမ်းကနော်ဆိုင်းနေတဲ့မြူတွေနဲ့တူတဲ့ຢာကဒေါသမောဟနော်မြူအညစ်အကြေးတွေကိုတခဏချင်းပဲဖယ်ရှားပြစ်လိုက်မယ်